Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာ adverise access permanently register ဖြစ်တဲ့ဥစ္စာဘယ်လိုပြပြင်ရမလဲဘယ်လို activate ဖြစ်အောင်လုပ်သွားမလဲဆိုမှဒီနေ့ဒီပြမှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အခုနောက်ပိုင်းတော်တော်များများ page မှာဖြစ်စေ account မှာဖြစ်စေ permanently register ဖြစ်တာများတဲ့အတွက်ကျွန်တော်ဒီနေ့ဒီပြမှာဘယ်လို activate ဖြစ်အောင်လုပ်သွားမလဲဆိုမှအားလုံး detail လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page မှာ register ဖြစ်တော့ခဲ့ပြီဆိုရင်ဒီဘက်မှာ request dispute တင်တဲ့ option တွေပါတယ်အဲ့ဒီ request dispute တင်တဲ့အခါမှာကျွန်တော်အမားလေးတွေပါတော့ခင်ဗျာကျွန်တော် page က permanently register ဖြစ်တာဖြစ်တယ် page မှာဖြစ်စေ account မှာဖြစ်စေကျွန်တော် request dispute တင်တဲ့အခါမှာ messenger မှန်ကန်တင်မှရတယ် messenger မှန်ကန်မတင်ဘူးဆိုလို့ရှိရင်တော့ကျွန်တော် account ဖြစ်စေ page ဖြစ်စေ permanently register ဖြစ်တော့ခဲ့တဲ့အတွက် active queue ဆက်ဖို့လုပ်ရပါတယ်ကျွန်တော်အရှိဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်ဒီ page ဖြစ်စေ account ဖြစ်စေပထမ step အနေနဲ့သူက register ဖြစ်တော့ခဲ့ဆို request dispute ပေါ်တယ်ခင်ဗျာ request dispute messenger မှန်ကန်ဘယ်လိုတင်တော့ရမလဲဆိုမှကျွန်တော် page ကျွန်တော် channel မှာ video အသေးစိတ်လုပ်မှ5-6ခုကျွန်တော်တင်ထားပြီးတဲ့ဥစ္စာရှိတယ်အဲဥစ္စာကြည့်မှ request dispute တင်မှာဆိုရင်လုံးဝ activate ဖြစ်တော့မှာပေါ့နော်ဒီ page ကကျွန်တော်ပထမတော့ contact လုပ်ပြီးလာတယ်အဲ့ချိန်မှာသူရဲ့ page က interview ပြတယ်ကျွန်တော်နဲ့တိုင်ပြီးမှသူကရက်အနည်းငယ်စောင့်လိုက်မယ်ပြောတဲ့ချိန်မှာသူရဲ့ page က permanently register ဖြစ်တော့ခဲ့တယ်ပေါ့နော်Okay ဒီဥစ္စာတော့ဖြစ်ပြီးတော့ခဲ့ပြီဒီဥစ္စာပြန်မှ activate ဖြစ်အောင်ဘယ်လို setup လုပ်ရမလဲဘယ်လို affiliate တင်ရမလဲဆိုမှတခါလေ process ကျွန်တော်ပြပြပေးမယ်ကျွန်တော် affiliate တင်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီ page admin က personal account ID တင်ထားပြီးဖြစ်ရမယ်အဲ့ဒါမှကျွန်တော် request dispute topic တင်လို့ရတယ်တကယ်တော့ကျွန်တော်ဒီ Facebook account က ID မတင်ထားဘူးဆိုရင်ကျွန်တော် request dispute topic တင်လို့မရဘူးထီရမှုမရှိတဲ့အတွက်အိမ်ဆုံး personal account ID တင်ပြီး upload ဖြစ်ပြီးအစင်းအောင်ပြမှလည်းကျွန်တော်တို့ request dispute တင်လို့ရတယ်အဲ့တော့ကျွန်တော် tab အသစ်တောင်တခါရေးသွားပြပါမယ်Okay ကျွန်တော် tab အသစ်ဝင်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုရင် address policy ကျွန်တော်တစ်ချက်သွားရပါမယ်ကျွန်တော်ဒီ page က permanently register ဖြစ်တဲ့အတွက်ကျွန်တော် address policy ကျွန်တော်တစ်ချက်ယူသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုရင်တော့ disable account ဆိုကျွန်တော်တစ်ချက်ယူသွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မှာစာကိုကျွန်တော် page လေးရေးပြီးထည့်သွားမယ်အဲ့ဒီစာကျွန်တော်တစ်ခါလေးရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားစာကိုကျွန်တော်ဒါလိုက်ယူသွားပြပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးရေးပြီးအစင်းလေးထားထားတယ်ဒီနေရာမှာကျွန်တော်ဆိုနည်းနည်းလေး edit လုပ်ပြီးသွားမယ်ကျွန်တော်ဒီမှာ page ID တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော် page ID တစ်ချက်ယူလိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် edit လုပ်လိုက်ပါမယ်Okay ကျွန်တော်ဒီမှာ page ID အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီစာအားလုံး right ဖြစ်တဲ့အတွက်ကျွန်တော်ဒီစာကိုကျွန်တော်တစ်ချက် copy ပူလိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့နေရာတစ်ချက်ပြန်လာပြီးမှကျွန်တော်ဒီဘက်မှာ page လို့ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ဒီ account quality ကိုကျွန်တော်ဒီ screenshot ဖြစ်စေ video ဖြစ်စေကျွန်တော်လုပ်ပြီးထည့်မယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ snap to နဲ့ဖွင့်ပြီးကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာလေးကျွန်တော်ဒီလိုလေးဆွဲချမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ဒီ page တိုင်းတစ်ချက်ထောက်ပြီးမှကျွန်တော်ဒီမှာတစ်ချက်ထောက်ပြီးမှဒီလိုလေးလုပ်ပြီးမှဒီအနီးအဆက်လေးကျွန်တော်တစ်ချက်ယူလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်ဆွဲချလိုက်မယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ဒီလိုလေးဆွဲလိုက်မယ်ပြီးလို့ရှိရင်အောက်ကဥစ္စာလေးကျွန်တော်ဒီလိုလေးဆွဲအချက်လေးပြပေးလိုက်ဖြစ်ပါပါနော်โอเคပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် save လုပ်လိုက်ပါမယ် save နေရာမှာကျွန်တော်အလွယ်တကူဖြစ်အောင်ကျွန်တော်ဒီမှာဆို ASD ဆိုပြီးကျွန်တော်မှတ်လိုက်ပါမယ် Okay this step ပြီးတော့ခဲ့ပြီဆိုလို့ရှိရင်အခုနဲ့နေရာတစ်ချက်ပြန်လာပြီးမှကျွန်တော်ဒီမှာတစ်ချက်ပြန်နှိပ်ပြီးမှခုနဆွဲလိုက်တဲ့ screenshot လေးပြန်တစ်ချက်ထည့်လိုက်ပါမယ်Okay this step ပြီးတော့ခဲ့ပြီဆိုကျွန်တော် send ဆိုတာပို့လို့ရှိရင်ဒါပထမ process ကျွန်တော်ပြီးတော့ခဲ့ပြီပေါ့နော် Okay this step ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်ထပ်တင်ရန် affiliate topic တင်ရပါမယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်ထားရှိတဲ့ tab ကိုကျွန်တော်တစ်ခါရေးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ URL link ကျွန်တော်ထည့်ရမယ်အဲ့ဒီ URL link ကျွန်တော်ဒီ page ကဒီ page ကဒီ Boost University ဖြစ်နေတယ်ဒီ page က permanently register ဖြစ်တဲ့အတွက်ကျွန်တော်ဒီ page ရဲ့ URL link ကိုတစ်ချက် copy ကူးပြီးမှဒီနေရာတစ်ချက်လာ page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနောက်တော့ note ထဲမှာရေးထားတဲ့ဒီစာ affiliate တင်မဲ့စာလေးကျွန်တော်တစ်ချက်ပြန် page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်နေတော့ဆိုရင်အခုနောက်တော့ screenshot လေးကျွန်တော်တစ်ချက်ပြန် attach လုပ်ပြီးထည့်လိုက်ပါမယ်ဒီလိုအားလုံးထည့်လို့ပြီးသားခဲ့ပြီဆိုကျွန်တော်ဒီ send ဆိုတော့စာပို့လို့ရှိရင် Facebook team review ထဲကို 100% ရောက်တော့ခဲ့ပြီ from submit successfully ပေါ့နော်ကျွန်တော်ဒီနေ့တခုကျွန်တော်ပြန်ပြောမယ်ကျွန်တော် page ကိုတေချာလေး setting setup add register ဖြစ်တဲ့ option တွေအားလုံးဖြတ်ပြီးတေချာလေး setup လုပ်ရင် page ကလုံးဝ clear ဖြစ်ပြီးဆိုမှလည်းအဲ့ဒါမှ request ဖြစ်တယ်မှာပြီးလို့ရှိရင်ကျွန်တော် page admin လည်းလုံးဝစိတ်ချတဲ့ page admin ဖြစ်ပါစေဆိုလို့အရာကျွန်တော် add register ဖြစ်ထားတဲ့ဒါမှမဟုတ် ADS မှာ register ဖြစ်တာအဲ့ဒီ register ဖြစ်တာ post ပိုင်းဖယ်ရှားပြီးမှ add account လုံးဝတန်းနေဆိုအဲ့ချိန်မှာ request ပြုတင်ပါ Okay ကျွန်တော်ဒီ step ပြောလာပြီဆိုရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page နဲ့ပတ်သက်ပြီးသွားမယ်အတွက်ကျွန်တော်ဒီမှာ page ကိုတစ်ချက်ယူပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အခုနောက်တော့ဒီ affiliate တင်မဲ့စာသားလေးကိုကျွန်တော်တစ်ချက်ယူပြီးထည့်လိုက်ပါမယ်
user check copy ကူပြီးမှဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် screenshot တစ်ခုထည့်လို့ရှိရင်တော့ဒါဒီဥစ္စာနောက်ဆုံး step ဖြစ်တော့ပါဒီလို feed ဆိုကျွန်တော် submit ဆိုပြီးပို့လိုက်ရှင် Facebook တင်မှု repeater 100% ရတော့ဖြစ်ပါပြီအဲ့လိုပို့လို့ပြီးတော့ခဲ့ပြီဆိုရင်သူတို့ဘက်ကကျွန်တော်ဒီတစ်ပတ်အတွင်းမှာသူတို့ဘက်က response လာမယ်အဲ့တစ်ပတ်အတွင်းမှာ response လာဆိုကျွန်တော်ဒီဥစ္စာမှာဒီ Helen support box မှာသူတို့ဒီစာပို့လာရှိအဲ့ဒီစာနဲ့ပို့လာကျွန်တော်ဒီ page ရဲ့ URL link နဲ့ပြီးလို့ရှိရင်ကျွန်တော်ဒီ page ကိုလည်းဒီတို့ကျွန်တော် screenshot ရိုက်မှာထည့်ပေးရပါမယ်အဲ့လိုထည့်ပေးပြီးတော့ခဲ့ပြီဆိုရင်ကျွန်တော် page ကရက်အနှံ့ငယ်သူတို့ review လုပ်ပြီးမှကျွန်တော် page ကိုပြန် publish လုပ်ပေးပါတယ်အဓိကဖြစ်တဲ့အကြောင်းရင်း permanent register အခုနကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ဒီမှာ request ပြုဖို့အမှားလေးပါလို့ရှိရင်ဒီမျိုး permanent register ဖြစ်တယ် page register ဖြစ်တဲ့အကြောင်းရင်းနဲ့ကျွန်တော် page မှာတင်တဲ့အခါမှာကိုယ်ပိုင် content ကိုအခြားလူရဲ့ content ယူပြီးတင်နေ branded ဘာညာယူပြီးတင်နေပြီးလို့ရှိရင်အခြားလူရဲ့စာသားအခြား page မှာတင်တာစာသားတွေ copy ကူးပြီးလာတင်တဲ့အခါမှာအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီ post တွေက register ထိကပေါင်းများလို့ရှိရင်ကျွန်တော် page က register ဖြစ်တဲ့ခဲ့အဲ့ဒီ register ဖြစ်တဲ့ချိန်မှာ request ပြုတင်တဲ့အခါမှာအမှားလေးပါတော့ခဲ့တဲ့ page က permanent register ဖြစ်တဲ့ခဲ့တဲ့ကျွန်တော် active save လုပ်ပါတယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလည်သဘောပေါက်လို့တင်ပါတယ်တကယ်လို့လူချင်းမိတွေရဲ့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့တဲ့ဆိုရင်ကျွန်တော်ဒီ upper Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှညီမနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်